မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2002ခုနှစ်ကထွက်ရှိထားခဲ့တဲ့ဟာတာဒရမာသိပ္ပံစိတ်ကူးရင်စက်ကားတကားကိုတင်ဆက်ပေးသွားလိုပါတယ်ဝီတာတီဝန်စကီကတော့အနီရောင်ကျဲလီဝေပြည့်နေတဲ့ပကံလုံးတစ်လုံးထဲကနေတချို့ကိုဖယ်ရှားနေခဲ့ပါတယ်သူကရုပ်ရှင်ဒါရိုက်တာတစ်ယောက်ဖြစ်ပြီးတော့မကြာသေးခင်ကလူတွေရဲ့အာရုံကိုဖန်ဆားနိုင်အောင်လုပ်ဖို့ရုန်းကန်နေခဲ့ရပါတယ်သူ့ရဲ့ကဘာကျော်မင်းသမီးနီကိုလာကသူမရဲ့နောက်တွဲရဲ့ရွယ်အစားနဲ့ပတ်သက်ပြီးယူးကြောင်ကွန်ပလိန်တက်ကအဖွဲကနေထွက်လာတဲ့အခါပို့ဆိုးသွားခဲ့ပါတယ်ဗီတာကတောင်းဆိုပေမဲ့လည်းသူမကတော့ထွက်သွားခဲ့ပါတယ်အဲ့ဒီနောက်ပရိုဂျူဆာတွေကနီကိုလာရဲ့ကန်ထရိုက်ဟာသူတို့မှရှိတဲ့သူမရဲ့ဗီဒီယိုတွေကိုအသုံးပြုဖို့တားမြစ်နေတယ်လို့ပြောကြပါတယ်ဗီတာကပြန်ရိုက်ကူးရှင်ပေမဲ့လည်းပရိုဂျူဆာတွေကတော့စီးပွားရေးမျက်စိနဲ့ကြည့်ကြပြီး project ကိုရုပ်သိမ်းကသူတို့ရဲ့ဆုံးရှုံးမှုတွေကိုရောရှာရှင်နေခဲ့ပါတယ်ဗီတာကသူ့ရဲ့စနီဟောင်ပရိုဂျူဆာခေါင်းဆောင်အီလိန်နဲ့စကားပြောပါတယ်သူကရုပ်ရှင်ရုံမှာဖိဖိတောက်နေခဲ့တဲ့နေရက်တွေကိုပြန်သွင်းမိပြီးတော့အဲ့ဒီနေဝေကမင်းသမီးတွေဟာခေါင်းဆောင်အဆိုတော်မင်းသမီးတွေပဲလို့ပြောပါတယ်နီကိုလာကဒရိုက်တာဖြစ်တဲ့သူ့ကိုအနီအောင်ကျဲလီလေးဝေတောင်ရွေးခိုင်းခဲ့ပါတယ်အီလိန်ကသူပြောတာကိုနားထောင်ပေးနေပြီမဲ့နောက်ဆုံးမှာတော့ project ကိုပိတ်သိမ်းလိုက်ပါတယ်ဒီညမှာဆိုတော့သူဟာစိတ်ဓာတ်ကျနေခဲ့ပြီးထွက်သွားတော့ဖို့အစင်တစ်ဖြစ်နေတဲ့အချိန်တမူထူးရှားနေတဲ့မျိုးသားတယောက်ကသူ့ကိုစကားလာပြောပါတယ်သူကသူ့ကိုသူဟန်လို့မိတ်ဆက်လိုက်ပြီးတော့လွန်ခဲ့တဲ့၈နှစ်ကစာနယ်ဇင်းရှင်းလင်းပွဲတစ်ခုမှာဝီတာဆုံခဲ့ဖူးတူတယောက်ဖြစ်ပါတယ်ဟမ်ကဗီတာရဲ့ပြဿနာတွေကိုကူညီဖြေရှင်းပေးနိုင်မယ်အလွန်အဆင့်မြတ်နည်းပညာတစ်မျိုးသူ့စီမှာရှိတယ်လို့ပြောပါတယ်ဗီတာကတော့မယုံကြည်ပေမဲ့ဟန်ဟာသူ့ရဲ့တီထွင်မှုကိုလက်ခံယုံကြည်ပေးဖို့အတင်းတောင်းဆိုနေခဲ့ပါတယ်ဟန်ကသူ့ကိုတပတ်အတွင်းတည်သွားစေမယ်အကျိတ်ရှိနေတာကြောင့်ဒါကိုအခုပဲစမ်းကြည့်ကြမယ်လို့ပြောပါတယ်ဗီတာကတော့လီလူရှုလိုက်ပြီးထွက်သွားခဲ့ပါတယ်တပတ်ကြော်ကြာပြီးတဲ့နောက်ဗီတာကဟမ်ရဲ့ရှင်းနေစီကနေအထုပ်တထုပ်ရလာခဲ့ပြီးတော့ရှင်းနေကဟမ်တီတန်းစာအထဲမှာသူ့အတွက်ခြံထားပြီးခဲ့တဲ့တစုံတရာကိုလာပေးသွားပါတယ်ပစ္စည်းကတော့ drive တစ်ခုပဲဖြစ်ပါတယ်ဗီတာကလည်း drive ကိုစမ်းကြည့်လိုက်ပြီး simulation 1ဆိုတဲ့ program တစ်ခုကိုတွေ့နေရပါတယ်အဲ့ဒီနောက်6လကြာပြီးကာလကိုပြောင်းလဲပြသခဲ့ပါတယ်လူတွေကဗီတာရဲ့နောက်ဆုံးထွက်ဆက်ကားကိုကြည့်နေကြပါတယ်သူကမင်းသမီးနီကိုလာနေရာမှာနောက်ထပ်မင်းသမီးအလှလေးတယောက်ကိုအစားထိုးထားပြီးတော့ simulation 1ရဲ့အတူကောက်စီမုံလို့သူမကိုနာမည်ပေးထားပါတယ်ရုပ်ရှင်ကြည့်နေတဲ့လူတွေဟာလက်တဆုပ်စာလောက်သာရှိတဲ့လူစုလေးဖြစ်ပေမဲ့လည်းသူတို့အားလုံးကတော့စီမုံရဲ့တရုပ်ဆောင်မှုတွေမှာနစ်မျောနေကြပါတယ်စကားပြီးသွားတဲ့အခါမှာတော့သူတို့အားလုံးကလည်းအကျေကြီးဩဘာပေးကြပါတယ်သူတို့ကဗီတာရဲ့ညွန်ကြားမှုတွေနဲ့စီမုံရဲ့တရုပ်ဆောင်ချက်တွေအထူးသဖြင့်တော့စီမုံကိုရှိကျူးကြပါတယ်မကြခင်အချိန်အတွင်းကမ္ဘာအနှံ့မှာဒီသတင်းကနာမည်ကြီးလာခဲ့ရပါတယ်မီဒီယာတွေကနေထုတ်လို့ရေးဌာနတွေအထိလူအိုင်ကစီမုံဘယ်တူလဲဆိုတာကိုသိရှိနေကြပါတယ်ဒါပေမဲ့ဘယ်သူကမှသူမကိုလူရှင်းမတွေ့ဘူးကြသေးပါဘူးဗီတာကသူမဟာလူရင်းနဲ့ဆက်ဆံရတာကိုသဘောမကျတဲ့တိုက်မျိုးဖြစ်တာကြောင့်ပျောက်နေရတာပါလို့မရေမရာပြောခဲ့ပါတယ်သူစီမှာသူတယောက်ထဲကသာဦးစီးနေတဲ့ရိုက်ကွင်းရှိပြီးတော့အဲ့ဒီနေရာမှာစီမုံကို program ရေးတဲ့ကွန်ပျူတာဝေတာရှိပါတယ်ဗီတာက R3 Hubble နဲ့ Mary 3တို့လိုမင်းသမီးကောင်းမြောက်များစွာရဲ့ရုပ်ရည်ကအစားတရုပ်ဆောင်ပုံအစုံအကောင်းဆုံးအရေးအသွေးကိုပေါင်းစပ်ထားတာဖြစ်ပါတယ်သူက Whitney Houston ရဲ့အတန်ဆွမ်းပကားကိုပါပေါင်းဆက်ထားပါတယ်ဗီတာအပြစ်ရှိတယ်လို့ခန်းစားနေရပေမဲ့လည်းဒါဝေအားလုံးကအနုပညာအတွက်ပါလို့ကိုဖြောင်းပြနေခဲ့ပါတယ်သူသတင်းစာရှင်းလင်းပွဲမှာစကားပြောနေစဉ်ကဲလွန်တဲလွန်တဲ့လူပြင်းကြိုက်သတင်းထောက်နှစ်ယောက်ကဆက်ကဟာဘာကြောင့်ဟန်ကိုရည်စူးနေရတာလဲလို့မေးမြန်းခဲ့ပါတယ်ဗီတာကဟန်ဟာစီမုံရဲ့ချစ်ရတဲ့ပုံကိုတယောက်ပါလို့ပြောပါတယ်ဗီတာကစီမုံနဲ့စကားပြောနေပုံဟန်ဆောင်နေစင်မှာသူတွေကစင်ကနေကိုခိုးနားထောင်နေပြီးတော့ဘယ်သူမှပြန်ပြေးကြားရှင်းမရှိဘဲနဲ့ဗီတာကတူဘတာတူစကားပြောနေပုံပေါ်နေတယ်လို့တီးခဲ့ကြပါတယ်ဗီတာအတွက်ဘဝကပြောင်းလဲလာခဲ့ပါတယ်သူကသူ့ရဲ့သမီးလေးလိန်နီနဲ့အတူပျော်ရွှင်စွာအချိန်ကုန်ဆုံးနေစဉ်သတင်းထောက်တွေကပြားရည်စီစုနေတဲ့ရင်ကောင်းလေးလိုသူ့ရဲ့အိမ်မှာပြုံလာကြပါတယ်အီလိန်ကတော့မှဒီရက်တွေမှာသူ့ကိုပို့ပြီးတော့လေးစားသမှုနဲ့ဆက်ဆက်နေခဲ့ပါတယ်သူတို့နှစ်ဦးကဗီတာရဲ့ဆက်ကအတစ်အကြောင်းကိုဆွေးနွေးနေကြပါတယ်သူမကစီမုံဟာဘာကြောင့်မိတ်ကပ်ဆရာတွေကျမ်းမာကြန့်ခိုင်ရေး trainer တွေဒါမှမဟုတ် stand လူစားထိုးတာကိုတော့မလိုရတာလေလို့မေးမြန်းခဲ့ပါတယ်ဗီတာကစီမုံဟာအားလုံးကိုဒုမဘတာပဲလှုပ်သွားလိမ့်မယ်လို့ပြန်ဖြေပါတယ်အဲ့ဒီနောက်သူကသူ့ရဲ့ဆက်ကအတစ်ရဲ့တရုပ်ဆောင်တွေစီကိုတွားလိုက်ပြီးတော့စီမုံနဲ့သူတွဲလဲတရုပ်ဆောင်ကြားရမှာမဟုတ်ဘူးလို့ပြောပါတယ်သူမကသူမရဲ့အခန်းတွေကိုတီရှာရိုက်ကူးမှဖြစ်ပါတယ်တရုပ်ဆောင်တွေကလည်းစီမုံမန်နီယာရဲ့နာမည်ကျော်ကြားမှုအပေါ်မှာလိုက်ပါစီမျောကြယုံနဲ့ပျော်နေကြတာကြောင့်ဒါကိုလက်ခံခဲ့ကြပါတယ်အဲ့ဒီနောက်ဗီတာကလည်းစီမုံကိုဖုန်းခေါ်လိုက်ပါတယ်တရုပ်ဆောင်တွေကသူမနဲ့စကားပြောကြတော့မှဖြစ်တာကြောင့်ရိုက်ကူးထားတဲ့ message video ကိုအဆုံးတန်ရန်သူ့ရဲ့တီးတန့်ရိုက်ကွင်းကိုအချိန်မီပြေးသွားခဲ့ရပါတယ်အဲ့ဒီနောက်သူကဒရိတ်ကိုစကားပြောလိုက်ပြီးတော့စီမုံကသူ့ရဲ့စကလုံးတိုင်းကိုအတန်အနေအထားအတိုင်းနဲ့အမှုအရာအတိုင်းကိုလိုက်ပြောနေခဲ့ပါတယ်ဒရိတ်ဟာရိုက်ကူးရေးစကြပြီးတော့ပြီးဆုံးသွားတဲ့အခါမှာဗီတာက simulation 1ရဲ့အစွမ်းကိုထုတ်ယူအသုံးပြုပါတယ်သူဟာစက်ခန်းတွေအတွင်းမှာစီမုံကိုထည့်သွင်းလိုက်ပြီးတော့သူမငိုတဲ့မျက်ရည်ပမာဏကိုပါထိန်းချုပ်ခဲ့ပါတယ်ကြိုတင်မျောလင့်ထားချက်တွေကိုထိန်းချုပ်နိုင်ဖို့ဗီတာကလည်းဟိုတယ်တစ်ခုမှာဧည့်ခန်းပါဟိုတယ်ခန်းတစ်ခန်းကို900လိုက်ပြီးတော့ Innomit ဆိုတဲ့အမျိုးသမီးလာတဲလိမ့်မယ်လို့ပြောထားခဲ့ပါတယ်အဲ့ကျိုကောင်တာဝန်ထမ်းကဒီနာမ
မယ်ဟာစီမုံရဲ့ပြောင်းပြန်ဖြစ်တယ်ဆိုတာကိုတိလိုက်ရပြီးကြည်ကောင်းတဲ့အမျိုးသားကောင်းတိုင်းလောက်ကြမယ်အံ့ဩတုန်လှုပ်သွားတဲ့သတင်းထောက်တွေကိုအကြောင်းကြားလိုက်ပါတယ်ဗစ်တာကလည်းဒီလိုဖြစ်လာဖို့မျှော်လင့်ထားတာကြောင့်ပျော်နေခဲ့ပါတယ်သူကငားထားတဲ့အခန်းကိုတွားလိုက်ပြီးတော့မကြာသေးခင်ကမှအမျိုးသမီးတစ်ယောက်တဲထားသလိုမျိုးပြင်ဆင်လိုက်ပါတယ်အဲ့ဒီနောက်အောက်ထပ်ကိုသူဆင်းလာခဲ့ပြီးတော့သတင်းထောက်တွေကအားတက်တရောနဲ့စီမုံကိုစောင့်နေကြပါတယ်အမျိုးသမီးတစ်ယောက်ကိုမျက်နှာကထားလျက်ကားစီခေါ်ပြေးသွားခဲ့ပြီးသူတို့ကထွက်လာကြပါတယ်အဲ့ဒီအမျိုးသမီးကလူစားထုံးမင်းသမီးဖိတ်ပဲဖြစ်ပါတယ်သူတို့နှစ်ယောက်ကဗစ်တာရဲ့အိမ်ကိုတွားခဲ့ကြပြီးတော့ဒရိုက်တာနဲ့မင်းသမီးတို့ကအတူအိတ်လိုက်ကြပါတယ်ဒါပေမဲ့ fake ကသူ့ကြောင့်ထက်စီမုံကြောင့်ပို့ပြီးအချစ်စိတ်မွန်နေတယ်ဆိုတာကိုဗစ်တာတိတဲ့အခါမှာတော့သူမကိုပြစ်ထားလိုက်ပါတယ်ဟိုတယ်မှာဆိုရင်တော့ဆွဲမလျှော့တဲ့သတင်းထောက်နှစ်ယောက်ကဟိုတယ်ခန်းကိုလက်ပေးလက်ယူနဲ့ဝင်လာခဲ့ကြပါတယ်။သူတို့ထဲကတယောက်ဟာစိတ်ဝေဒနာရှင်တယောက်လိုမျိုးစီမုံရဲ့ပစ္စည်းတွေကိုစူးစမ်းစစ်ဆေးကြည့်နေခဲ့ပါတယ်။ဗီတာရဲ့ဆက်ကအတစ်မှာအလွန်အမင်းအောင်မြင်ခဲ့ပြီးတော့အထူးသဖြင့်စီမုံရဲ့တရုတ်ဆောင်လက်ရာတွေကြောင့်ဖြစ်ပါတယ်။နာမည်အကြီးဆုံးတွေရဲ့ပါတီပွဲမှာဆိုရင်တော့လူတိုင်းဟာစီမုံလာမယ်ဆိုရင်တော့ရှာပြပေးဖို့ဗီတာကိုတောင်းဆိုခဲ့ပါတယ်။သူကတမင်ဒရီဟာဖြစ်စရာအဖြေမျိုးပေးထားတာကြောင့်လူတိုင်းကလည်းပွဲအထက်မှာတူမရှိနေတယ်လို့ထင်နေကြပါတယ်။တနာစရာကောင်မလေးတယောက်ကိုပါစီမုံဆိုပြီးတော့သူတို့ကအထင်မှားခဲ့ကြပါတယ်။ပဲ့တင်တန်မဂ္ဂဇင်းအတွက်အလုပ်လုပ်နေကြတဲ့လူပြိုင်ကြိုက်သတင်းထောက်တွေကဟိုတယ်အခန်းထဲမှာပုံနှိပ်စရာအကြောင်းအရာတွေမတွေ့ခဲ့တာကြောင့်စီမုံရဲ့ငယ်ဘဝနဲ့ပတ်သက်လို့ဆလန်အတုတစ်ခုကိုလောက်ကျန်ရေးသားခဲ့ကြပါတယ်။ဗီတာကဒါနဲ့ပတ်သက်လို့စိတ်တို့ရပေမဲ့သူ့စီမှာတခြားသားစရာတွေရှိနေသေးပါတယ်။ပရိုဂျူဆာတွေကစီမုံကိုလူလုံးထွက်ပြပြီးတော့စက်ကားကိုအားမြင့်ပေးစေရှင်ပါတယ်။သူတွေကဗီတာရဲ့တီးတန့်ရိုက်ကွင်းကိုဝင်ရောက်လာကြပြီးတော့ကွန်ပျူတာတွေဆင်ထားတာကိုတွေ့ခဲ့ကြပါတယ်။ဗီတာကစီမုံဟာကွန်ပျူတာတွေကိုဆွဲလန်းပြီးတော့လူတွေနဲ့ယောဂပိုးမွားတွေကိုကြောက်တဲ့ယောဂရှိတယ်လို့ပြောပါတယ်။ပရိုဂျူဆာတွေကတိတ်နားမလိမ့်နိုင်ဖြစ်နေကြပါတယ်။ဗီတာဟာစီမုံအွန်လိုင်းပေါ်ကနေအင်တာဗျူးလက်ခံပါလိမ့်မယ်လို့ကတိပေးတဲ့အခါမှာတော့ပရိုဂျူဆာတွေကလည်းနားလည်ပေးခဲ့ကြပါတယ်။သူကစီမုံရဲ့ဓာတ်ပုံကိုအီလင်းကိုပြလိုက်ပြီးတော့သူမပါတီပွဲမှာရှိနေခဲ့ပါတယ်လို့ပြောပြပါတယ်။အီလင်းကအလွန်တဘောကျသွားခဲ့ပြီးတော့ Photoshop ကိုမတင်မတက်လုပ်ထားတာတော့မှတတိမထားမိခဲ့ပါဘူး။ဒိုင်ရိုက်လိုက်အင်တာဗျူးမှာဆိုတော့ဗီတာကစီမုံကိုတဲကန်ဒရာဒေတာအထဲမှာနေရာချထားပေးလိုက်ပြီးဒါကရိုက်ကွင်းနေရာပါလို့ပြောခဲ့ပါတယ်။သူကအင်တာဗျူးမေးခွန်းတွေအားလုံးကိုဖြေပေးခဲ့ပါတယ်။အဆုံးသတ်မှာစီမုံကအစပြီးထစ်လာကအမားတခုခုကိုဘယ်သူမှတတိမထားမိခင်သူကလည်းအမြန်ပိတ်လိုက်ပါတယ်။ဒါပေမဲ့ဒီဒုက္ခဟာဒီမှတင်အဆုံးသတ်သွားခဲ့တာမဟုတ်ပါဘူး။သတင်းထောက်တွေကနေရာကိုမှတ်တားထားလိုက်ပြီးတော့အဲ့ဒီနေရာကိုတွားကြည့်ခဲ့ပြီးမနေ့ကအင်တာဗျူးအတွင်းမှာအဆောက်အဦတစ်ခုပါခဲ့တင်တာကိုတွေ့တွားခဲ့ပါတယ်။ဒါကြောင့်သူဟာဗီတာစီကိုတွားခဲ့ပြီးသူစတော့ဓာတ်ပုံအဟောင်းကိုတုံးခဲ့တယ်လို့ပြောပါတယ်။သတင်းထောက်ကတန်တရားဖြစ်ဖွယ်ရာတခုခုဖြစ်နေပြီးတော့ဗီတာဟာစီမုံကိုတနေရာမှာဖမ်းရှုပ်ထားတာဖြစ်နိုင်တယ်လို့ယူဆလာခဲ့ပါတယ်။အဲ့ဒီနောက်သူဟာဒီကိစ္စကိုပို့ပြီးတော့အာယုံစိုက်သွားမယ်လို့ချိန်ချောက်ခဲ့ပါတယ်။သူတို့ကိုဖြည့်သိမ့်ပေးဖို့အတွက်ဗီတာကစီမုံအတွက်ပွဲတစ်ပွဲပြင်ဆင်ပေးခဲ့ပါတယ်။အဲ့ဒီပွဲကိုလူထောင်ပေါင်းရှိပြီးတော့တက်ရောက်ခဲ့ကြကအားလုံးကတော့သူမကိုယူသွတ်နေကြပါတယ်။ဗီတာက 3D အဖြစ်စီမုံကိုချပြရန် Simulation 1ကိုအသုံးပြုခဲ့ပါတယ်။သူမကသူမရဲ့တခြင်းတွေကိုတီးဆိုပြီးတော့လူတွေကသူမရဲ့စကလုံးတိုင်းနဲ့နှုတ်တိုင်းကိုဆွဲမဲ့နေကြပါတယ်။သတင်းထောက်နှစ်ယောက်ပါဒီအထဲမှာမျောနေကြပါတယ်။အဲဒီနောက်အီလိန်နဲ့လိန်နီတို့ကဗီတာနဲ့စီမုံကိုလာတွေ့ကြပါတယ်။ပရိသတ်တွေအတွက်ဓာတ်ပုံတွေမှာအနမ်းပေးရန်သူအသုံးပြုနေခဲ့တဲ့နှကန်းအပေါ်ကနှကန်းတွေကိုတွေ့သွားခဲ့ပြီးအီလိန်ကသူဟာစီမုံနဲ့ချစ်နေကြတယ်လို့ထင်သွားခဲ့ပါတယ်။ဒီရက်တွေမှာအီလိန်ဟာဗီတာကိုပို့ပြီးတော့ဆွေးရင်လာခဲ့ပါတယ်။သူမရဲ့ချစ်သူကမ်ကလည်းဒါကိုသတိထားမိနေခဲ့ပါတယ်။သူတို့နှစ်ယောက်ကဒီအတွက်စကားများကြပြီးတော့လမ်းခွဲလိုက်ကြတဲ့အထိပါဖြစ်သွားခဲ့ပါတယ်။ကမ်ကိုဘယ်တော့မှသဘောမကျခဲ့တဲ့လိန်နီဟာဒီသတင်းကိုသူမအဖေစီပျော်ရွှင်စွာနဲ့တည်လာခဲ့ပါတယ်။သူမကသူ့ကိုအမေနဲ့စကားပြောဖို့တိုက်တွန်းပြီးတော့စီမုံကသူတို့ကိုအတူပြန်လက်တွဲနိုင်ဖို့ကူညီပေးနိုင်လိမ့်မယ်လို့ပြောပါတယ်။ဒီလိုကြောင့်ဗီတာကလည်းအီလိန်နဲ့အလွန်စွန့်စားရကြတဲ့ဖုန်းခေါ်ဆိုမှုကိုစတင်ခဲ့ပါတယ်။သူမကားမောင်းနေစီမှာသူကအနီးအနားကကားတစ်စီးအထဲကနေသူမကိုဖုန်းလမ်းဆက်ခဲ့ပါတယ်။စီမုံရဲ့အတန်ကိုအတုံးပြပြီးတော့သူမနဲ့ဗီတာတို့တွဲနေပါတယ်ဆိုတဲ့စိတ်ကူးအယူအဆတွေကိုပေပြောက်သွားအောင်ပြောခဲ့ပါတယ်။အဲဒီနောက်သူကဗီတာနဲ့အတူအော်စကာပွဲကိုတက်ရောက်တင်တယ်လို့အကြံပေးလိုက်ပါတယ်။အီလိန်ကစီမုံကိုမြင်နိုင်ခဲ့ပါဘူး။အော်စကာဆုပေးပွဲမှာဆိုတော့စီမုံကလည်းဆုအမျိုးအစားတစ်ခုထဲအောက်မှာနှစ်ကြိမ်အရွေးချယ်ခံခဲ့ရပါတယ်။စီမုံကအဲ့ဒီဆုနှစ်ခုစလုံးအတွက်သူမတယောက်တည်းအမတ်တူရပြီးဆုနှစ်ဆုကိုစုခူးတွားခဲ့ပါတယ်။သူတွေကစီမုံစီကနေကြိုတင်ရိုက်ကူးထားတဲ့ message ကိုဖွင့်ပြကြပြီးတော့သူမကအားလုံးကိုကျေးဇူးတင်ခဲ့ကဗီတာတော့မပါဝင်ခဲ့ပါဘူး။သူကရိုက်ကွင်းကိုပြန်သွားခဲ့ပြီးတော့သူ့ကိုယ်သူကျေးဇူးတင်ဖို့မေ့တွားခဲ့တယ်ဆိုတာကိုတော့ပေါက်လိုက်ပါတယ်။ဗီတာကသူနဲ့သူမဟာလုံးဝမတူကွဲပြားတဲ့လူရေးဆိုတာကိုမေ့တွားတဲ့အထိသူ့ကိုယ်သူမစီမှာအလွန်အမင်းနှိမ့်မြုပ်ထားမိပြီးဆိုတာကိုနားလည်လာခဲ့ပါတယ်။အဲဒီနောက်သူဟာစီမုံနဲ့အတူညစာစားတဲ့ပုံဟန်ဆောင်ခဲ့ပါတယ်။ဒါကိုကြားတဲ့အခါမှာတော့အီလိန်ကသူ့အိမ်ကိုရောက်လာခဲ့ပါတယ်။ဗီတာကစီမုံမလာခဲ့ပဲနဲ့သူအီလိန်ကိုတတိယနေတာပါလို့ပြောခဲ့ပါတယ်။သူမကလည်းသူ့ကိုပြန်လို့ချင်းပြီးတော့သူတွေကစတင်ပြီးတော့ချင်းနီးဖလှယ်ကြပါတယ်။ဒါပေမဲ့အီလိန်ဟာစီမုံကြောင့်ကိုတန်ဖိုးရော့နေပြီးတော့ဗီတာကိုတူမနဲ့တာတွဲတင်ပါတယ်လို့ပြောပါတယ်။ဒီနေရာမှာဆိုတော့ဗီတာဟာစီမုံက program တစ်ခုဖြစ်ကြောင်းထုတ်ပြောခဲ့ပါတယ်။
သူမကသူဖန်တီးထားတဲ့ပုံရိပ်တစ်ခုတာဖြစ်ပါတယ်။အီလိန်ဟာစီမုန်းကိုဖန်တီးခဲ့တဲ့သူကဗစ်တာမဟုတ်ပါဘူး။သူမကသာသူ့ကိုဖန်တီးခဲ့တာပါလို့ပြောပါတယ်။စီမုန်းရဲ့လွမ်းမိုးနိုင်လွန်းတဲ့တရုတ်တကန်ကသူ့ရဲ့ကိုရီးကိုတာဘွားအထဲကိုထိုးဖောက်ဝင်ရောက်လာတာကြောင့်ဗစ်တာကစိတ်တူနေခဲ့ပါတယ်။ဒါကြောင့်သူဟာသူမကိုဖျက်ဆီးပစ်မယ်လို့တန်ထိတ်တန်ချလိုက်ပါတယ်။သူကကျမကဝက်ပါဆိုရဲစီမုန်းရိုက်ကူးထားတဲ့ဆက်ကားအတစ်တကားကိုဖန်တီးလိုက်ပါတယ်။ဒီဆက်ကားကတော့လူဝေကိုအော်ကလီဆန်စီပြီးတော့မုံစင်အောင်ယူရထားတဲ့ဆက်ကားတကားဖြစ်ပါတယ်။ဒါပေမဲ့လူဝေကတော့အရှက်အကြောက်ကင်းမဲ့ပြီးအစမ်းသဘောဖြစ်တဲ့အတွက်ဆက်ကားကိုရှီကျူးခဲ့ကြပါတယ်။ဗီတာကဟမ်ရဲ့အုပ်ကူကိုတွားလိုက်ပြီးတော့သူဘာလို့တင့်တယ်လဲလို့တွေးဆနေခဲ့ပါတယ်။သူ့ကိုလိန်ညာမှုအတွက်ဖမ်းကြမှာဖြစ်တာကြောင့်ကဘာကြီးကတိအောင်တူထုံမပြနိုင်ပါဘူး။သူကအင်ကိုပြန်လာခဲ့ပြီးတော့စီမုန်းရဲ့ကုတ်တွေအားလုံးကိုရှင်းထုတ်ပစ်ဖို့ဗိုင်းရပ်တစ်ခုကိုအတုံးပြလိုက်ပါတယ်။သူမရဲ့ drive data တွေကိုတစ်တာလုံးထဲထည့်လိုက်ပြီးတော့ပင်လယ်အထဲယူသွားကရေအထဲမှာပစ်ချခဲ့ပါတယ်။နောက်တနေ့မှာစီမုံရှိချီခရီးစဉ်သွားရင်းနဲ့ဗိုင်းရပ်တစ်မျိုးကူးစက်ခံရကတိတ်ဆုံးသွားပါတယ်လို့ဗီတာကသတင်းလွှင့်ခဲ့ပါတယ်။လူအိုင်ကယူကျုံးမရဖြစ်သွားခဲ့ကြပါတယ်။စီမုံအတွက်ခမ်းနားကြီးကျယ်တဲ့အတူပအခမ်းအနားကိုကျင်းပပေးကြပြီးတော့ Hollywood နာမည်ကျော်အများစုတက်ရောက်ခဲ့ကြပါတယ်။သူတွေကသူမရဲ့အကောင့်ကိုတေးလာကြစဉ်ရဲဝေကရောက်လာပြီးတော့အကောင့်ဖွင့်ကြည့်ခဲ့ပြီးစီမုံရဲ့ကတ်ထူရုပ်ကားချက်ကြီးတာပါနေတာကိုတွေ့လိုက်ကြပါတယ်။သူတွေကစီမုံကိုတတ်တဲ့အမှုနဲ့ဗီတာကိုဖမ်းလိုက်ကြပါတယ်။ဗီတာကစီမုံတကယ်မတီးရှိပါဘူးလို့ရှင်းပြပါတယ်။သူမကကွန်ပျူတာကုတ်တစ်ခုတာဖြစ်ပြီးတော့ရုပ်ရှင်တရုပ်ဆောင်မှုတွေအားလုံးကလည်းအတူရတာဖြစ်ပါတယ်။သူတို့ရဲ့အရှိမသူတို့ရဲ့အမြင်ကိုလုံရမ်းနိုင်တဲ့မဂ္ဂဇင်းတွေအပုံလိုက်ရှိနေတာကြောင့်ရဲအရာရှိတွေကတော့သူ့ကိုမယုံကြည်ကြဘူးဆိုတာသိတာနေပါတယ်။ဗီတာပင်လယ်အထက်ကိုတစ်တာကြီးတစ်လုံးတည်ခဲ့တဲ့ဗီဒီယိုကိုသူတို့ကပြကြပြီးတော့သူစီမုံကိုအလောင်းဖျောက်လိုက်တယ်လို့ယုံကြည်နေကြပါတယ်။အရာရှိတွေကသူ့ကိုဝန်ခံစေချင်ကြပေမဲ့ဗီတာကတော့ဒီလိုလုပ်မှာမဟုတ်ပါဘူး။ဒါကြောင့်သူတွေကတစ်တာကြီးကိုပြန်လဲဆဲကြည့်ကြပါတယ်။တစ်တာကတော့ပြက်နေတာကြောင့်အလွတ်ကြီးဖြစ်နေခဲ့ပြီးငမန်းတွေကသူတို့အနားမှာဝိုင်းနေခဲ့ကြပါတယ်။ရဲအရာရှိတွေကစီမုံရဲ့အလောင်းကိုငမန်းစားသွားပြီလို့ယုံကြည်နေကြပါတယ်။ဗီတာဟာနာမည်ကြီးရှင်ခဲ့ပြီးတော့သူ့ရဲ့အမှုပညာကိုလူရဲ့မြင်ကလက်ခံလာစေရှင်ယုံတာဖြစ်ပါတယ်လို့သူ့ရဲ့ရှင်းတွေကိုဝန်ခံခဲ့ပါတယ်။ဒါပေကြောင့်ပဲသူဟာစီမုံစွာကိုအတုံးချခဲ့တာပဲဖြစ်ပါတယ်။သူ့ရဲ့ရှင်းတွေကစိတ်မနှံ့တဲ့ခြေပမှုနဲ့သူ့ရဲ့အပြစ်ကိုအတနာခံစေရှင်ခဲ့ပါတယ်။တစ်ဖက်မှာဆိုတော့လိန်နီနဲ့အီလိန်တို့ကဗီတာရဲ့ရိုက်ကွင်းကိုဝင်ရောက်စူးစမ်းကြည့်နေကြပါတယ်။အီလိန်ကစီမုံတေဆုံးရမှုကြောင့်ဗီတာကိုစိတ်တိုးနေပေမဲ့လိန်နီကတော့အရေးကြီးတဲ့အချက်တစ်ချက်ကိုထောက်ပြခဲ့ပါတယ်။သူတို့ဘက်တူးကမှစီမုံကိုကိုရိုင်းတကယ်မတွေ့ဘူးကြပါဘူး။ဘက်တူးမှပဲဖြစ်ပါတယ်။အီလိန်ကလည်းအယယာတိုင်းကိုမိခွန်စတင်ပြီးတော့ထုတ်လာမိပါတယ်။လိန်နီကစီမုံရဲ့ကုတ်ကိုပြန်ရေးဖို့ဘိုင်းရက်ကိုအတုံးပြုခဲ့ပါတယ်။ yes ခမ်းမှာဆိုတော့ဗီတာကရှင်းနေတွေကိုစပြီးတော့စိတ်ပြက်လာနေခဲ့ပါပြီ။အဲ့ဒီအချိန်မှာပဲရဲဝေကရောက်လာပြီးတော့သတင်းဖွင့်ကြည့်လိုက်ကြပါတယ်။ဒါကတော့စီမုံဟာဒီနေ့သတင်းစာကိုဖတ်နေတယ်ဆိုတာပဲဖြစ်ပါတယ်။စီမုံအတက်ရှင်နေသေးတယ်ဆိုတာတိတာနေတာကြောင့်သူတွေကဗီတာကိုတွားခွင့်ပြုခဲ့ကြပါတယ်။သတင်းထောက်အုပ်လိုက်ကြီးကသူ့ကိုစောင့်နေပေမဲ့အီလိန်နဲ့လိန်နီတို့စောင့်ကြိုပေးနေတဲ့ကားအထက်ကိုသူကအပြေးဝင်တွားခဲ့ပါတယ်။လိန်နီကသူမရဲ့အဖေအိုင်ကွန်အတုတစ်ခုကိုဖန်တီးခဲ့တဲ့အတွက်သူမဘာမှမဖြစ်ပါဘူးလို့ပြောပါတယ်။ဒါပေမဲ့အလိန်ခံထားရတာတွေအတွက်တော့အစင်မပြေပါဘူးလို့ဆက်ပြောလာပါတယ်။ဗီတာကတောင်းပန်လိုက်ပြီးတော့အီလိန်ကစီမုံနဲ့သူတို့ရဲ့အတူရှေ့ဆက်ကြဖို့သူ့ကိုပြောပါတယ်။ဗီတာကတော့အီလိန်နဲ့လိန်နာတို့နဲ့ပြန်နေခွင့်ရတဲ့အတွက်အလွန်ကိုပျော်နေခဲ့ပါတယ်။သူတို့ရဲ့ပပတ်လင်မှာပပွက်ညံနေကြတဲ့လုံကြီးကိုသူကြည့်လိုက်ပြီးတော့ဒါကဘွားပဲလို့ပြောကမောင်းထွက်သွားခဲ့ပါတယ်။အဲဒီနောက်စီမုံကအင်တာဗျူးတစ်ခုဖြေဆိုနေခဲ့ပါတယ်။သူမဟာဆွဲမဲ့ဖွယ်ရာရုပ်ရှင်တွေနဲ့သတင်းထောက်တွေစီကနေအနားယူရှင်ရုံပဲဖြစ်ပါတယ်။ဒါကြောင့်ပဲသူမကဗီတာကိုအကူအညီတောင်းခံခဲ့ပြီးတော့တည်တဲ့ဆွဲသတင်းအတုကိုဖြစ်စေခဲ့တာပါလို့ရှင်းပြပါတယ်။အင်တာဗျူးရဲ့သူတွေကလည်းခန်းစားသွားကြရပါတယ်။အဲဒီနောက်သူမကရုပ်ရှင်တွေကိုဆက်လက်ရိုက်ကူးတော့မှမဟုတ်ဘဲနဲ့နိုင်ငံရေးအပိုင်းကိုဝင်ရောက်မှာပါလို့ဖွင့်ရခဲ့ပါတယ်။သူမကဗီတာနဲ့ရထားတယ်ဆိုရဲသူမရဲ့ရင်သွေးလေးကိုပြတာပါတယ်။တကယ်တော့ဗီတာဟာစခရင်အစိမ်းကြီးအရှိမတယောက်တည်းထိုင်နေခဲ့တာပဲဖြစ်ပါတယ်။သူကကုံတိုက်မှာရိုက်ကူးရေးလုပ်နေတာဖြစ်ပြီးတော့မှပဲစီမုံကိုထည့်သွင်းလိုက်တာဖြစ်ပါတယ်။ဆက်ကားလေးကလည်းဒီနေရာမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။